อารมณ์เบมิงลาบาชินแนะนําช่องนี้เปลี่ยนเลยจุสูไลค์ไปได้เค้าครับจนทีนี้เหมี่ยวเวไปเมนิปัญญาเลยอ่ะเนาะ ဖုန်းထဲရိုက်ထားတဲ့ဗီဒီယိုဖိုင် ומ ဲဖြစ်ဖြစ်စခွင့်ကောဒါထုတ်ထားတဲ့ဗီဒီယိုဖိုင် ומ ဲဖြစ်ဖြစ်ကိုက်မာစတာအသုံးပြုပြီးတော့ရုပ်ဗီဒီယိုဖိုင်အတက်အတက်အသံအတက်အတက်ဖြစ်သွားအောင်ခွဲထုတ်တဲ့နည်းနဲ့ကိုက်မာစတာမှာ equalizer အသုံးပြုတဲ့နည်းပညာလေးကိုကျွန်တော်ဒီနေ့မှမျှဝေပေးမှာဖြစ်ပါတယ်။ကျွန်တော်ဒီနည်းပညာလေးကိုပြလို့ဖို့အတွက်ကျွန်တော်ရဲ့ဖုန်းထဲမှာကိုက်မာစတာ software လေးရှိနေဖို့လိုအပ်ပါတယ်။ ไกแมสเตอร์ไม <py> ่ရှိတ oh oh ဲ ar, ceu, so oh ့မိတ်ဆွေများတော့ကျော်တို့ play store မှာ download လုပ်ရပါတယ်ကျော်တို့မိတ်ဆွေတို့ရဲ့ဖုန်းတွေမှာไกแมสเตอร์လေးရှိနေပြီဆိုရင်တော့အဲဒီไกแมสတာ software လေးကိုတစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါကျော်တို့ไกแมสတာကိုဖွင့်ပြီးွားပြီးဆိုရင်တော့ဒီအပောင့်လေးကိုနှိပ်လိုက်ပါပေါင်းလေးကိုနှိပ်ပြီးပြီးဆိုရင်တော့จอ16:9ကိုကျော်နှိပ်မယ် ပြပါရည်နော်ကျွတို့ဒီမှာဒီပေါ်ကမီဒီယာဆိုတဲ့ဒီဖိုင်လေးကိုကျွတို့တစ်ချက်နှိပ်လဲပါအဲ့နေရာလေးကိုနှိပ်ပြီလို့ရှင့်ကျွတို့ရုပ်နဲ့အတန်ခွဲမဲ့ဗီဒီယိုဖိုင်တခုကိုကျွတို့ဒီနေရာမှာတွဲပြီးတော့ယူเอามาဖြစ်ပါတယ် ကျွတို့ဗီဒီယိုဖိုင်ကိုနှိပ်လိုက်ပြီဆိုရင်เนาะဒီအောက်မှာဗီဒီယိုဖိုင်လေးကြလာမှာဖြစ်ပါတယ်။ဒါဆက်လို့ရှေ့เนาะကျွတို့ဒီအပေါ်နှားမှာရှိတယ်။အပေါ်ညာဘက်တောက်မှာရှိတယ်။ကျွတို့ဒီမြှားလေးကိုတစ်ချက်နှိပ်လိုက်ပါ။ဒါဆက်လို့ရှေ့เนาะအခုလိုမျိုးရလာမှာဖြစ်ပါတယ်။ဒါတော့ကျွန်တော်ဖုန်းထဲမှာရှိတဲ့ဗီဒီယိုဖိုင်လေးတခုနဲ့ကျွန်တော်အစမ်းပြလို့ပြတာဖြစ်ပါတယ်။ကျွတို့ ဒီဗီဒီယိုဖ ाइल လို့ရှိရဲ့เนาะကျော်တို့ရုပ် core အတန်အောင်တွဲရဲ့ဖြစ်ပါတယ်ကျော်တို့အခုလိုမျိုးရုပ် core အတန်အောင်တွဲရဲ့ဖြစ်နေတဲ့ဗီဒီယိုဖိုင်ကိုကျော်တို့ကဒီရုပ်ကရုပ်ဗီဒီယိုဖိုင်တသက်အတန်တသက်ဖြစ်သွားအောင်ကျော်တို့ခွဲထုတ်နေတာဖြစ်တဲ့အတွက်ကျော်တို့မလိုရမှာဆိုတော့ကျော်တို့ဒီဗီဒီယိုဖိုင်လေးကိုအဲ့ဒီဗီဒီယိုဖိုင်လေးကိုကျော်လက်နေတစ်ချက်နှိပ်လိုက်ပါ ကျတော်တို့အဲ့လိုလက်နဲ့တစ်ချန်နှိပ်လိုက်တာနဲ့ကျော်ဒီဘက်ဘေးနားမှာကျော် option လေးတွေပေါ်လာမှာဖြစ်ပါတယ်။အဲ့လိုပေါ်လာတဲ့အခါကျရင်အပေါ်နားကိုဆွဲတင်လိုက်ပါ။ကျတော်တို့အပေါ်နားကိုဆွဲတင်လိုက်တာနဲ့ကျော်ဒီအောက်နားမှာအတက် audio ဆိုတဲ့ဒီမြားလေးနဲ့အခုကျွန်တော်ဝိုင်းပြတဲ့နေရာလေးကိုတွေ့ရမှာဖြစ်ပါတယ်။အဲ့ဒီနေရာလေးကိုတစ်ချန်နှိပ်လိုက်ပါ။ဒါဆိုလို့ရှိရင်တော့ကျတော်တို့ဒီမှာဒီအောက်နားမှာအသံဖိုင်တစ်ခုပြုတ်ကျလာမှာဖြစ်ပါတယ်။ ကျွန်တော်တို့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဗီဒီယိုဖိုင်ထဲမှာဒီအပေါ်ကဗီဒီယိုဖိုင်ထဲမှာအသံလုံးဝမရှိတော့ပါဘူးကျွန်တော်တို့ဒါဆိုလို့ရှိရင်တော့ဒီအမှရှိစေဒီအသံကိုကျွန်တော်တို့က edit ပြုလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့အဆင်ပြေမှာဖြစ်ပါတယ်ကျွန်တော်တို့အခုလိုခွဲထုတ်တာတဲ့ဒီအသံဖိုင်ကိုကျွန်တော်တို့က equalizer ကျွန်တော်တို့ကချိန်ပြီးတော့အသုံးပြုကျင်တယ် equalizer နဲ့ကျွန်တော်တို့ အပန်းအောင်ပြန်ပြီးတော့အက်ဒစ်လုပ်ခြင်းတယ်ဆိုလို့ရှိရင်เนาะအဲ့ဒီဒီအပန်းဖိုင်လေးကိုတစ်ချက်နှိပ်လာပါအဲ့ဒီအပန်းဖိုင်လေးကိုကျွန်တော်နှိပ်ပြီးတာနဲ့ခုလူမျိုးဒီဘက်ဘေးနားမှာကျွန်တော်ပေါ်လာပြီးဆိုလို့ရှိရင်เนาะကျွန်တော်ဒီအလဲကောင်းနားမှာရှိတယ်ကျွန်တော်ဒီကျွန်တော်ဝိုက်ပြတဲ့နေရာလေးကိုတစ်ချက်နှိပ်လာပါဒါဆိုလို့ရှိရင်เนาะဒီမှာ equalizer နဲ့ပတ်သက်တဲ့ဒီ cloud လေးတွေဒီအောက်မှာပေါ်လာမှာဖြစ်ပါတယ်အဲ့ cloud လေးတွေဒီနေရာတွေကမှာကျွန်တော်တို့ချိန်နှက်တက်ရာ cloud လေးတွေကိုကျွန်တော်နှိပ်ပြီးတော့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့ဒီအတန်ဖိုင်လေးကိုကျွန်တော်တို့အတတပြုလုပ်နိုင်ပါတယ်ဒါတော့ကျွန်တော်တို့ဒီ guy master တဲ့မှာကျွန်တော်တို့ equalizer နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အသွုံပြုလုပ်ရရတယ်ဆိုတာလေးကိုကျွန်တော်ညွှတ်ပေးခြင်းမဖြစ်ပါတယ်ကျွန်တော်တို့ဒီ equalizer ထဲမှာတော့ကျွန်တော်တို့ဒီ cloud လေးတွေအများကြီးပါဝင်ပြီးတော့ဒီ cloud နဲ့ ပတ်တတ်ပြီးတော့ဘလို့အံမျိုးလေးတွေထွက်လဲဆိုတာဟောတော့မေဆွေတို့တခုချင်းစီနှိပ်ပြီးတော့နားနားစင်နိုင်ပါတယ်ဒီလောက်ဆိုရင်တော့ကျွန်တော်ပြတဲ့နီးပညာလေးတွေကိုကျွန်တော်မေဆွေများနားလဲသဘောပေါက်လိမ့်မယ်လို့ယုံကြည်ပါတယ်ကျွန်တော်မေဆွေများအားလုံးရှင်းလန်းချက်မိကြပါသည်ခင်ဗျာ